မင်္ဂလာပါခင်ဗျဝုံကိုရီးယား YouTube channel ကနေလှည့်သေးတာကြိုဆိုပါတယ်ဒီကနေ့မှာတော့ EP လောက်သားများတိကောင်းမွေရာငွေဖြူနဲ့ငွေမဲအကြောင်းကိုရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်ငွေဖြူငွေမဲနဲ့ပတ်သက်ပြီးတော့မေးထားတဲ့မေးခွန်းတွေရှိပါတယ်ငွေဖြူငွေမဲဆိုတာကဘာကိုဆိုလိုတာလဲသူတို့လေးတွေကအလုပ်လုပ်ပြီးရလာတဲ့ငွေတွေကိုငွေဖြူလို့ခေါ်ပြီးငွေမဲဆိုတာကတော့မူရစေးတို့မောင်ခိုလုပ်ငန်းတို့ဒင်းနှတိုက်ပြီးအကောင့်ထဲမှာဖော်နိုင်တဲ့ငွေတွေကိုငွေမဲလို့ခေါ်တယ်မဟုတ်လားအဲ့ဒီငွေတွေကိုငွေဖြူဖြစ်အောင်ပြန်လုပ်ပေးတာလားအခုကိုရီးယားမှာအလုပ်လုပ်နေတဲ့လူတွေကသူတို့ချွေးနေစာနဲ့သူတို့လုပ်အားကားနဲ့ရလာတဲ့ငွေဆိုတော့ငွေဖြူပြောင်းမှုလူသေးလားရှင်ဆိုမေးထားတာရှိပါတယ်ဒီမေးခွန်းကိုကျွန်တော်ဖြေကြားပါမယ်ရေပုံရအသည့်အယသည့်သဘောကတော့ငွေဖြူငွေမဲနဲ့ဥပဒေအရသတ်မှတ်ထားတဲ့ငွေဖြူငွေမဲဟာကွာခြားချက်တွေရှိပါတယ်ကျွန်တော်တို့တာမန်အယသားအသည့်ကတော့လောအားကားရငွေဟာငွေဖြူပါပဲကျွန်တော်တို့ကလေးတွေနဖူးကချွေးခြေမကြဆိုလို့ချွေးနဲ့သွေးနဲ့ရင်းပြီးတော့ရကြတဲ့ငွေတွေဟာငွေဖြူပါပဲဒါကကျွန်တော်တို့တာမန်အသည့်ကျွန်တော်တို့ရေပုံရအသည့်ပါဒါပေမဲ့ဥပဒေအရကတော့အဲ့လိုရတဲ့ငွေပါလို့ပြောတိုင်းငွေဖြူဆိုပြီးအတိမပြုလို့လက်ခံလို့မဖြစ်ပါဘူးတူငါနဖူးကချွေးချီမကြောက်အောင်လွတ်လာတဲ့ငွေတွေဟာငွေဖြူပါလို့ပြောလာရင်အဲ့ဒါကိုမှန်တယ်ဆိုပြီးငွေဖြူအဖြစ်အစိုးရကနေအတိမလက်ခံပြီးလို့မရပါဘူးအဲ့တော့အဲ့လိုမဖြစ်အောင်စာနဲ့ပေနဲ့တက်တည်နဲ့စကားပြောကြရတော့တာပဲဒါမို့ငွေဖြူထုတ်ခံစာစုလုပ်တယ်ဆိုတာကိုအဲ့ဒီအတွက်လုပ်နေကြရတာပါငွေဖြူနဲ့ငွေမဲနဲ့ပတ်သက်ပြီးတော့ဥပဒေတွေမှာအတိအလင်းအဓိပ္ပာယ်ဖွင့်ဆိုထားတာမရှိပေမဲ့ကျွန်တော်သိသလိုအဓိပ္ပာယ်ဖွင့်ဆိုရမယ်ဆိုရင်ငွေဖြူဆိုဒီမှာဥပဒေအရဝင်ငွေကိုပေးဆောင်ရမလို့တဲ့ဝင်ကိုပြောခြင်းဖြစ်ပါတယ်ဥပဒေအရဝင်ငွေကိုပေးဆောင်ရမလို့တဲ့ငွေဆိုတော့ဘာတွေလဲဥပဒေအရကင်းလွတ်ခွင့်ရရှိတဲ့ငွေတော်၎င်းဒါမှမဟုတ်ဥပဒေအရကြတဲ့ဝင်ငွေကိုပေးဆောင်ပြီးဖြစ်ရင်တော်၎င်းဒါဟာငွေဖြူပါပဲငွေမဲဆိုတာကတော့2014မတိုင်ခင်ကဝင်ငွေရလာမဖော်ပြနိုင်တော့ဝင်ငွေလို့အသုံးပြုကြပါတယ်ခု2014ခုနှစ်ဝင်ငွေကိုဥပဒေထွက်ပေါ်လာပြီးတဲ့နောက်ပိုင်းမှာတော့စစ်ကြမှုမှကင်းလန့်နေတော့ဝင်ငွေဆိုပြီးတော့မှအသုံးပြုနေကြပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာ1994ခုနှစ်ဝင်ငွေကုန်ဥပဒေဆိုတာရှိပါတယ်အဲ့ဒီဝင်ငွေကုန်ဥပဒေအရဝင်ငွေအမျိုးအစားတွေကိုခေါင်းစဉ်လေးသတ်မှတ်ပေးထားတာရှိပါတယ်လစာဝင်ငွေအသက်မွေးဝမ်းကြောင်းပညာလုပ်ငန်းဝင်ငွေစီးပွားရေးလုပ်ငန်းမှဝင်ငွေပစ္စည်းမှဝင်ငွေအခြေပစ္စည်းမှပြတ်စွငွေစီကြမှုမှလွတ်ကင်းနေသောဝင်ငွေနဲ့အခြားရလာမှဝင်ငွေများဆိုပြီးတော့ငွေစင်းခေါင်းစဉ်တွေရှိပါတယ်နောက်ဥပဒေတစ်ခုကတော့ကျွန်တော်တို့ခင်ဗျားတို့မဲပြပြရွေးချယ်လိုက်ကြတဲ့လွတ်တော်ကိုယ်စားလှယ်များနေ့စဉ်အကြေးလဲဆွေးနွေးညှိနှိုင်းကြပြီးတော့ပြည်ထောင်စုအခွန်အကောက်ဥပဒေဆိုပြီးတော့ပြဋ္ဌာန်းပေးနေတာရှိပါတယ်တကယ်တော့အဲ့ဒီဥပဒေဟာနိုင်ငံတော်ရဲ့နှစ်စဉ်ပြောင်းလဲနေတဲ့အခွန် policy ဥပဒေပါမူရင်းဥပဒေပြဋ္ဌာန်းချက်တွေကိုလူတူပို့လျှော့လုပ်တယ်လောင်းမလိုက်တဲ့ဥပဒေပါပဲအဲ့ဒီမှာတော့အထူးကုန်စည်ကုန်ကုန်သွယ်လုပ်ငန်းကုန်ရတနာကုန်ဝင်ငွေကုန်အခြားအခွန်ကောက်များဆိုပြီးရှိပါတယ်နောက်ဆက်တွဲဇယားတွေလည်းရှိပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီဝင်ငွေတွေရလာတဲ့ဝင်ငွေတွေကိုအခွန်ဆောင်ရဖို့ရှိပါတယ်2000ပြည့်နှစ်
ဒီတော်စုအခွန်ကောက်ဥပဒေအရလောအကလာစာများမှရငွေဟာတစ်နှစ်ဝင်ငွေ48သိန်းကျော်လို့ရှိရင်အခွန်ဆောင်မှာဖြစ်ပါတယ်အသက်မွေးဝမ်းကြောင်းပညာလုပ်ငန်းစီးပွားရေးလုပ်ငန်းနဲ့အခြားရငွေများမှဆိုရင်လည်းဒီနေ့ဝင်ငွေ48သိန်းကျော်လို့ရှိရင်ကျွန်တော်တို့ဝင်ငွေကိုဆောင်မှာဖြစ်ပါတယ်ဝင်ငွေဆောင်မဲ့နှုန်းသားတွေကတော့သိန်း20ကနေသိန်း50ဆိုရင်900ခိုင်နှုန်းပါသိန်း50ကနေသိန်း100ဆိုရင်1000ခိုင်နှုန်းအစရှိသဖြင့်တတ်မှတ်ပေးထားတာရှိပါတယ်အဲဆိုရင်လာစာကဝင်ငွေဖြစ်တိုင်းကျွန်တော်တို့နဖူးကချွေးကြည်မှကြောက်ချထားတဲ့ငွေဖြစ်တိုင်း48သိန်းကျော်တာနဲ့အခွန်မဆောင်ရင်ငွေမဲပါပဲ48သိန်းအောက်ကိုတော့ဥပဒေရကုလခွင့်ပေးထားလို့ငွေပြူအဖြစ်ရရှိနေမှာဖြစ်ပါတယ်နောက်ပြည်ထောင်စုအခွန်ကောက်ဥပဒေပုံမှန်29ပုံမှန် sorry ပုံမှန်31ပုံမှန်ခွဲကကြီး4မှာပြည်ပနေနိုင်ငံသားများရဲ့ပြည်ပတွင်နိုင်ငံခြားငွေဖြင့်ရရှိသောလစာခေါင်းစီမှာဝင်ငွေဆိုတာကင်းလွှတ်ပေးထားပါတယ်ကင်းလွှတ်ပေးထားတဲ့ငွေထဲမှာငွေစည်းထဲမှာနိုင်ငံခြားမှာလစာခေါင်းစီမှာရရှိတဲ့ဝင်ငွေဟာငွေပြူအဖြစ်အမြတ်ခွန်ဝင်ငွေကိုကင်းလွှတ်ပြုထားတဲ့ဝင်ငွေဖြစ်ပါတယ်ဝင်ငွေကိုကင်းလွှတ်အထက်မှာအကျုံးမဝင်ဘူးဆိုရင်ကျွန်တော်တို့ကဝင်ငွေကိုဆောင်မှာဖြစ်ပါတယ်ဒီ2020ပြည့်နှစ်ပြည်ထောင်စုအခွန်ကောက်ဥပဒေပုံမှန်25အရအခွန်ဆောင်မှာဖြစ်ပါတယ်အခုဆောင်မဲ့နှုန်းသားတွေကတော့တကြက်ကနေကျသိန်း1000အထိဆိုရင်600ခိုင်နှုန်းပါကျသိန်း1000မှ1001မှကျသိန်း3000အထိဆိုရင်1000ခိုင်နှုန်းကျသိန်း3001မှကျသိန်း3000အထိဆိုရင်20ခိုင်နှုန်းကျသိန်း3001နဲ့အထက်ဆိုရင်300ခိုင်နှုန်းအခုဆောင်ရမှာဖြစ်ပါတယ်အဓိပ္ပာယ်ကတော့ငွေပြူဖြစ်ကြောင်းငွေပြူထောက်ခံစာမပါရင်အလုံးလုံးကြောင်းနဲ့လစာဝင်ငွေမြင်မဲ့ရရှိကြောင်းတက်တေကမပြနိုင်ရင်မိမိရဲ့လောက်ခလစာနဲ့ချွေးနေစာဝင်ငွေဖြစ်ပေစကမူရဘောရလာမဖော်ပြတဲ့ဝင်ငွေအဖြစ်တတ်မှတ်ခံရမှာဖြစ်ပြီးတော့ဝင်ငွေသိန်း100ရှိရင်အခွန်6သိန်းဆောင်ရမှာဖြစ်ပါတယ်ရေဘုံရအဖြစ်ကျွန်တော်တို့4နှစ်10လကာလအတွင်းမှာသိန်း1000ဝန်းကျင်ရကြပါတယ်ဝင်ငွေကိုသိန်း60ဆောင်မယ်အဓိပ္ပာယ်ပါပဲအဲ့ဒီမှာထူကြတာလေးတမန်အတိနဲ့ဥပဒေအတိမတူတာလေးရှိပါတယ်ကျွန်တော်တို့ရေဘုံရအတိဘာသာရေးအတိရတော့ခိုးလို့ရတဲ့ငွေလိမ်လို့ရတဲ့ငွေစေဝါရောက်လို့ရတဲ့ငွေမဲလို့ဆိုပေမဲ့ဥပဒေရတော့တစ်မျိုးဖြစ်နေပါတယ်ပြည်တော်စုအခွန်အကောက်ဥပဒေရတခိုးတွေဓမြတွေလည်းအခွန်ဆောင်ရင်ဆောင်လို့ရပါတယ်သူတို့ရထားတဲ့ပိုင်ဆိုင်မှုတွေကိုစစ်ကြောမှုကလူကင်းနေသောဝင်ငွေဖြစ်ကြီးညာပြီးတော့သတ်မှတ်ထားတဲ့အခွန်ဆောင်ရရင်ငွေပြူဖြစ်သွားပါတယ်စီမံကိန်းနဲ့ဗဒိုင်းဝန်ကြီးဌာနပြည်တွင်းအခွန်ဦးစီးဌာနကနေပြီးတော့2018ခုနှစ်ဩဂုတ်လ10ရက်နေ့မှာညွှန်ကြားလာအမှ10millionနှစ်318နဲ့စစ်ကြမှုမှလွတ်ကင်းနေသောဝင်ငွေအပေါ်အခွန်စစ်ကြခြင်းနဲ့ဝင်ငွေရလန်းစသည်ခြင်းနဲ့ခွင့်ပြုခြင်းဆိုင်ရာလှုပ်ထုံးလုပ်နည်းများဆိုပြီးတော့ညွှန်ကြားထားတာရှိပါတယ်အဲ့ဒီညွှန်ကြားလောအပိုက်9ရပြည်ပနေနိုင်ငံသားရဲ့ပြည်ပတွေရရှိလစာဝင်ငွေသည်ဝင်ငွေခွန်ကင်းလွတ်ခွင့်ပြုထားသည့်ဝင်ငွေဖြစ်တဲ့အောက်ပါတဲ့စစ်စစ်ခွင့်ပြုရလိုသည်ဆိုပြီးတော့ကျွန်တော်တို့ရဲ့ပြည်ပမှာရရှိလစာဝင်ငွေကိုဘယ်လိုစစ်စစ်ရမယ်ဆိုတာငွေပြူဖြစ်အောင်ဘယ်လိုစစ်စစ်ပေးရမယ်ဆိုတာသူညွှန်ကြားထားပါတယ်ကိုကကြီးမှာဆိုင်ရာကုမ္ပဏီကတရားဝင်ထုတ်ပေးတဲ့လစာထုတ်ပေးမှုမှတ်တမ်းငွေလွှဲပေးမှုမှတ်တမ်းခါဝေးပြည်ပသို့တရားဝင်ထွက်ခွာ၍တွားရောက်ခြင်းပြန်လည်ဝင်ရောက်ခြင်းကိုနိုင်ငံကိုလက်မှတ်ဖြင့်စစ်စစ်ခြင်းသက်ဆိုင်ရာနိုင်ငံ၏လုပ်ငန်းမှလစာတရားဝင်လစာငွေထုတ်ပေးခြင်းနှင့်လုပ်ငန်းသဘောတူစာချုပ်ဆိုင်ရာမှတ်တမ်းများငငယ်
ပြည်ပတွင်ရရှိသည့်လက်စားဝင်ငွေများအားဝင်ငွေရလန်းတင်မြရာတွင်ပြည်ပတွင်တောက်ရောက်လုပ်ကိုင်နေရသောကြောင့်နေထိုင်စားသောက်မှုစရိတ်များရှိနေဖြင့်အခွန်ပေးဆောင်ပြီးလက်စားငွေ95%ခိုင်နှုန်းခွင့်ပြုရမည်ဆိုပြီးတော့ညွှန်ကြားထားတာရှိပါတယ်ဒီညွှန်ကြားခြင်းအရပြည်ပရောက်နိုင်ငံသားများရဲ့လက်စားဝင်ငွေကိုငွေခွန်ကင်းလုံးပြုထားတယ်ဆိုပေမဲ့အလိုလျောက်ငွေပြုထားတာမဟုတ်ပါဘူးဥပဒေအရသတ်မှတ်ထားတဲ့အချက်အလက်တွေခိုင်မာပြည့်စုံအောင်လုပ်သွားဖို့လိုအပ်မှာဖြစ်ပါတယ်အလိုလိုရတဲ့လက်စားဝင်ငွေများမှန်ကန်ကြောင်းတက်တည်ပြဖို့လိုအပ်တဲ့စာရွက်စာတမ်းတွေလုပ်သွားကြရမှာပါအဓိကအချက်နှစ်ချက်ကိုတက်တည်ပြဖို့လိုအပ်မှာဖြစ်ပါတယ်တစ်ကတော့နိုင်ငံခြားမှာအလုပ်လုပ်တယ်ဆိုတာမှန်ကန်ဆိုတဲ့အကြောင်းနဲ့နှစ်ကတော့လက်စားဝင်ငွေဘယ်လောက်ရရှိတယ်ဆိုတဲ့အကြောင်းတက်တည်ပြဖို့စာရွက်စာတမ်းတွေလိုအပ်မှာဖြစ်ပါတယ်ငွေပြူရှိခြင်းငွေပြူဖြစ်ခြင်းရဲ့အကျိုးကျေးဇူးတွေကဘယ်လိုလဲ2020ပြည့်နှစ်ပြည်ထောင်စုအခွန်အကောက်ဥပဒေပုံမှန်25ပုံမှန်ဝယ်ကကြီးရနိုင်ငံသားမည်သူမဆိုအခြေပစ္စည်းတရက်ကိုဝယ်ယူခြင်းတိဆောက်ခြင်းရယူခြင်းနဲ့လုပ်ငန်းအသစ်တည်ထောင်ခြင်းလုပ်ငန်းထပ်မံတိုးချဲ့ဆောင်ရွက်ခြင်းတို့အတွက်ဝင်ငွေပေးဆောင်ဖို့မလိုပါဘူးရှင်းလင်းချက်အနေနဲ့တော့ကားထုံဆက်ဆက်အစိုက်တို့ဝယ်တာမြေဝယ်တာခြံဝယ်တာအိမ်ဝယ်တာအိမ်အသစ်ဆောက်တာအိမ်ပြင်တာလုပ်ငန်းအသစ်ထူထောင်တာလုပ်ငန်းတိုးချဲ့တာစတာတွေအတွက်အခွန်ဆောင်ဖို့မလိုဘူးဆိုတဲ့အဓိပ္ပာယ်ပါပဲငွေပြူငွေမဲဆိုတာကိုအနည်းချုပ်ထုတ်ရရင်တော့ငွေပြူငွေမဲဆိုတာကိုငွေရပေါက်ရလာနဲ့ဆုံးဖြတ်တာမဟုတ်ဘဲနဲ့ဥပဒေအရပေးဆောင်ရန်တတ်မှတ်ထားတဲ့အခွန်ငွေပေးဆောင်ခြင်းမပေးဆောင်ခြင်းနဲ့တာတတ်မှတ်ထားခြင်းဖြစ်ပါတယ်ကျွန်တော်တို့ဘောကိုရီးယား YouTube channel ကနေပြီးတော့ထုံးလင်းချက်များကိုအတိတ်တင်တိုင်းလွယ်တကူရှာဖွေဖတ်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော် subscribe လုပ်ထားဖို့မြစ်တဲ့အခါပါတယ်အတိတ်တင်တိုင်းအတိတ်ဘေးခေါင်းလောင်းလေးလမ်းကြားခြင်းနဲ့ဆိုရင်တော့ဘေးနာ notification လို့နေထားပြီးမြစ်တဲ့အခါပါတယ်နောက်တစ်ပတ်မှာတော့ပြည့်စုံတဲ့ငွေပြူထောက်ခံစာကိုကိုယ်တိုင်ပြုလုပ်နည်းနဲ့သတိပြုရမယ့်အမှားများအကြောင်းကိုအသေးစိတ်တင်ပြပါမယ်ကျေးဇူးအထူးတင်ရှိပါတယ်